မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ကွန်ပျူတာနဲ့ Bluetooth device ချိတ်ဆက်အသုံးပြုတဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်ဒီရက်သင်ခန်းစာလေးကကျွန်တော်ဟိုလွန်ခဲ့တဲ့3လလောက်ကျော်လောက်ကကျွန်တော်သင်ပေးဘူးပါတယ်ပေါ့နော်အခုဒီရက်ပိုင်းမှာကျွန်တော်တို့ကွန်ပျူတာနဲ့ Bluetooth device လေးတွေဘယ်လိုချိတ်ဆက်အသုံးပြုရလဲဆိုပြီးတော့မှမေးတဲ့သင်ခန်းစာလေးတွေတွေ့ရတဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာပြန်ပြီးတော့မှသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ကကွန်ပျူတာနဲ့ Bluetooth device တွေကိုချိတ်ဆက်အသုံးပြုခြင်းတဲ့အခါမှာကိုယ့်ရှိမှာကျွန်တော်တို့ Bluetooth နှစ်ချက်လေးတွေပဲဖြစ်ဖြစ်ဒါမှမဟုတ် Bluetooth speaker တွေ Bluetooth sound box တွေပေါ့နော် Bluetooth ပေါက်လေးတွေဒါတွေနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ချိတ်ဆက်ပြီးတော့မှသချင်းတွေဖွင့်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ် record သွင်းတဲ့အချိန်မှာကျွန်တော်တို့ Bluetooth နှစ်ချက်လေးတွေတက်ပြီးတော့ဒီ record သွင်းချင်တာပဲဖြစ်ဖြစ်ပေါ့ဒီလိုအခါမျိုးမှာကိုယ့်ရှိမှာရှိနေတဲ့ Bluetooth device လေးနဲ့ကိုကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာလေးနဲ့အရင်ဆုံးချိတ်ဆက်ပေးဖို့လိုပါတယ်ဒီတော့ကျွန်တော်ကတော့ဒီသင်ခန်းစာလေးမှာကကျွန်တော်ရှိမှာရှိနေတဲ့ Bluetooth device လေးဖြစ်တဲ့ Bluetooth နှစ်ချက်လေးနဲ့ချိတ်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီရဲ့ Bluetooth နှစ်ချက်လေးပေါ့နော်အဲ့တော့ဒီရဲ့ Bluetooth နှစ်ချက်လေးနဲ့ကျွန်တော်တို့ကချိတ်ဆက်ပေးဖို့ရာအတွက်အရင်ဆုံးကျွန်တော်တို့ကိုယ့်ရဲ့ Bluetooth device ဖြစ်တဲ့ Bluetooth နှစ်ချက်တွေဒါမှမဟုတ် Bluetooth ပေါက်လေးတွေမှာပါတဲ့Bluetooth တွေကိုကျွန်တော်တို့အရင်ဆုံးဖွင့်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကနှစ်ချက်တွေမှာကျွန်တော်တို့ဒီမှာတစ်ချက်လောက်အဖုံးလေးဖွင့်လိုက်လို့ဆိုတော့ရသွားမယ်Bluetooth device လေးပွင့်လာမယ်ပေါ့နော်ဒီတော့ပွင့်လာတဲ့အချိန်မှာကျွန်တော်တို့ကနှစ်ချက်လေးကိုဆွဲထုတ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ကဒီရဲ့နှစ်ချက်လေးကဒါ Bluetooth ဖွင့်ပြီးသားဖြစ်သွားပြီတကယ်လို့ကျွန်တော်တို့ဖွင့်ပြီးသားမဟုတ်ဘူးမဖွင့်ရသေးဘူးထင်နေဆိုရင်လည်းဒီရဲ့နောက်မှာကျွန်တော်တို့ Bluetooth device တွေမှာနောက်လေးတွေမှာကျွန်တော်တို့နှစ်ချက်လေးတွေမှာစမ်းစားပါတယ်ပေါ့နော်အဲ့တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ခက်ကြကြလေးနှိပ်လိုက်လို့ဆိုတော့ Welcome to Bluetooth device ဆိုပြီးတော့မှသူကပွင့်လာတဲ့အတန်လေးကြားရလိမ့်မယ်ဒီတော့ဟုတ်ပါပြီကျွန်တော်ကတော့ဒီမှာကလက်ရှိဖွင့်ပြီးသားဖြစ်တဲ့အတွက်ကျွန်တော်နှစ်ချက်လေးတစ်ဖက်ကိုထုတ်ပြီးတော့မှနားမှာတစ်ချက်လောက်တက်လိုက်တယ်ပေါ့နော်တက်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့ကွန်ပျူတာမှာချိတ်ဆက်ဖို့ရာအတွက် Bluetooth setting တွေကိုဝင်ပေးရမယ်ဒီတော့ကျွန်တော်တို့က Bluetooth setting တွေကိုဝင်ဖို့ရာအတွက်ကနီလန်းနှစ်ခုနဲ့ဝင်လို့ရတယ်ပထမနည်းကကျွန်တော်တို့ကွန်ပျူတာရဲ့ညာဘက်အောက်ခြေထောင်နားလေးမှာဒီမှာကျွန်တော်တို့ F arrow key လေးရှိတယ်မြားအကွေးလေးပေါ့နော် arrow key မြားအကွေးလေးသူ့ထဲကိုကျွန်တော်တို့ကဝင်လိုက်တဲ့အခါမှာဒီမှာ Bluetooth device ဆိုတဲ့ပုံလေးတွေ့ရလိမ့်မယ်သူ့လက်ကလစ်နဲ့တစ်ချက်နေလိုက်လို့ဆိုရင်ကျွန်တော်တို့ကဒီမှာ Bluetooth setting တွေကိုဝင်ပါလားဒါမှမဟုတ်အဲ့ Bluetooth device တွေကိုချိတ်ဆက်အသုံးပြုချင်တာလားဆိုပြီးတော့မှကျွန်တော်တို့ဝင်လို့ရပါတယ်တကယ်လို့တစ်ခါလေးမှာတချို့ကွန်ပျူတာလေးတွေမှာကဒီရဲ့နေရာလေးကနေဝင်ကြည့်လိုက်လို့ဆိုရင်Bluetooth setting လေးကျွန်တော်တို့မပါတဲ့နေရာလေးတွေရှိတယ်မပါတဲ့ကွန်ပျူတာလေးတွေရှိတယ်ဒီလိုအခါမျိုးမှာဆိုရင်တော့ကျွန်တော်တို့ကဒီနေရာကနေပြီးတော့ဝင်ကြည့်လို့မရတော့ဘူးဒီတော့ကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့ကွန်ပျူတာရဲ့ search bar ကနေပြီးတော့မှ Bluetooth setting ဆိုပြီးတော့ရိုက်ရှာပြီးတော့မှဝင်ပေးရတယ် BLUETOOTH Bluetooth ဆိုပြီးတော့ရိုက်လိုက်တာနဲ့တပြိုင်နက်အပေါ်ဆုံးလေးမှာကျွန်တော်တို့ Bluetooth and other device ဆိုတဲ့ setting လေးတွေ့ရတယ်ဒီတော့ကျွန်တော်တို့ကဒီထဲကိုတစ်ချက်လောက်ဝင်လိုက်ပါမယ်ဝင်လိုက်လို့ဆိုရင်ကျွန်တော်တို့က Bluetooth and other device ဆိုတဲ့ Bluetooth တွေချိတ်ဆက်လို့ရတဲ့နေရာလေးကိုရောက်သွားပါတယ်ဒီနေရာလေးတွေမှာကျွန်တော်တို့အရင်တုန်းကချိတ်ဆက်ထားမှုခဲ့တဲ့ကိုယ့်ရဲ့ကွန်ပျူတာနဲ့ Bluetooth ချိတ်ဆက်ထားခဲ့မှုတဲ့ device လေးတွေကိုသူကဖော်ပြပေးနေပါတယ်လက်ရှိဒီရဲ့နှစ်ချက်လေးอ่ะဆိုကျွန်တော်တို့လုံးဝ Bluetooth ကတခါမှဒီကွန်ပျူတာနဲ့မချိတ်ဖူးသေးဘူးပေါ့နော်ဒီတော့အခုမှစပြီးတော့မှချိတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့အပေါ်ဆုံးလေးမှာရှိတဲ့ Bluetooth or other device ဆိုတာလေးတွေကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီနားလေးမှာကျွန်တော်တို့က Bluetooth ဆိုတာလေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပြီးတော့မှဝင်လိုက်တယ်ဝင်လိုက်တဲ့အခါမှာdevice ဆိုတဲ့နေရာလေးမှာကျွန်တော်တို့ဒီမှာနှစ်ချက်နာမည်လေးတက်လာတယ်ပေါ့နော်အခုဒီရဲ့နှစ်ချက်လေးอ่ะဆိုကျွန်တော်တို့ BTS60 ဆိုတဲ့နာမည်လေးနဲ့သူကစပြီးတော့မှတက်လာတယ်တကယ်လို့ကိုယ်တိုင်ချိတ်ဆက်တဲ့အခါမှာဆိုရင်တော့ကိုက Bluetooth ဘောက်တွေချိတ်တယ်ဆိုရင်လည်းကိုချိတ်မဲ့ Bluetooth ဘောက်နာမည်လေးတွေကဒီနေရာလေးမှာကျွန်တော်တို့တက်နေပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ကဒီရဲ့ device လေးနဲ့ကွန်ပျူတာနဲ့ချိတ်ဆက်ပေးဖို့ရာအတွက် BTS60 ဆိုတဲ့ဒီကောင်လေးကို click တစ်ချက်နှိပ်လိုက်တယ်ဆိုရင်တော့သူက connecting ဆိုပြီးတော့စပြီးတော့ connect ဖြစ်သွားတယ်ပြီးရင်ဒီဘက်ဘေးလေးမှာသူက connect ဖြစ်သွားပြီဆိုတာနဲ့ disconnect ဆိုပြီးတော့ပြသွားတယ်ဒါဆိုအဆင်ပြေသွားပါပြီ done ဆိုတာလေးနှိပ်လိုက်ဒီမှာလဲကျွန်တော်တို့ကဒီမှာ audio ဆိုတဲ့နေရာလေးမှာ connect ဆိုပြီးတော့မှကျွန်တော်တို့ပြပေးနေပါတယ်ဒါဆိုရင်ကျွန်တော်တို့ကလက်ရှိဒီရဲ့ Bluetooth device လေးနဲ့ကျွန်တော်တို့ကွန်ပျူတာနဲ့ကချိတ်ဆက်ထားခဲ့ပြီဖြစ်တဲ့အတွက်ကွန်ပျူတာထဲမှာရှိနေတဲ့ကျွန်တော်တို့သချင်းလေးတွေဗီဒီယိုလေးတွေကျွန်တော်တို့နားထောင်ပြီးတော့ဖွင့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ရသွားပြီပေါ့နော်ဒီတော့ကျွန်တော်တို့အရင်ဆုံးသချင်းလေးတစ်ပုဒ်လောက်ဖွင့်ကြည့်လိုက်ပါမယ်
အဲ့တော့ကျွန်တော်ကတော့ဒီမှာ document တွေကနေပြီးတော့ဇာတ်ပြထဲမှာ video ဆိုတဲ့အထဲမှာတခြင်းလေးတစ်ပုဒ် download ဆွဲထားတယ်ပေါ့နော်အဲ့တော့ဒီရဲ့တခြင်းလေးကိုကျွန်တော်တို့ကဖွင့်ပြီးတော့မှနားထောင်လိုက်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့ Bluetooth နှစ်ချက်ကနေပြီးတော့မှအတန်လေးတွေစပြီးတော့ကြားနေရပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ပျူတာနဲ့ Bluetooth နဲ့ Bluetooth device တွေချိတ်ဆက်ပြီးတော့မှအသုံးပြုတဲ့နီလန်းလေးဖြစ်ပါတယ်ဒါဆိုဒီမှာလက်ရှိဒီရဲ့နှစ်ချက်လေးမှာကျွန်တော်တို့ Bluetooth အတန်လေးတွေတခြင်းတန်လေးတွေကြားနေရပြီဖြစ်ပါတယ်ဒီတော့ကျွန်တော်တို့က Bluetooth တော့ချိတ်ဆက်တတ်သွားပြီပြန်ပြီးတော့မှပိတ်ချင်တယ်ဆိုရင်ရောဘယ်လိုမျိုးပိတ်ရလဲဆိုရင်ကျွန်တော်တို့ Bluetooth device ရှိတဲ့နေရာလေးတွေကိုပြန်ဝင်မယ်ဒီနေရာလေးမှာကျွန်တော်တို့ကကိုချိတ်ထားတဲ့ connect ဆိုတဲ့ဒီကောင်လေးကိုပြန်လည်ပြီးတော့မှမချိတ်ဆက်ချင်တော့ဘူးဖြုတ်ချင်တာဖြစ်တဲ့အတွက်ကလစ်တစ်ချက်နှိပ်ပြီးတော့ disconnect ဆိုတာလေးကိုကျွန်တော်တို့ပြုလုပ်လိုက်လို့ရတယ်ဒီရဲ့ကွန်ပျူတာကနေပြီးတော့ဒီ device ကိုလုံးဝမချိတ်ချင်တော့ဘူးနောက်တစ်ချိန်မှလည်းမချိတ်တော့ဘူးဆိုရင်တော့ remote device ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီကွန်ပျူတာနဲ့ Bluetooth device လေးတွေကိုချိတ်ဆက်ပြီးတော့အသုံးပြုလို့ရတဲ့နည်းလမ်းလေးတွေဖြစ်ပါတယ်လက်ရှိဒီမှာတော့ကျွန်တော် disconnect ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့မှဖြုတ်လိုက်တော့မယ်ပေါ့နော်ဖြုတ်ပြီးသွားပြီဆိုရင်တော့ကျွန်တော်အစကနေပြီးတော့တစ်ချက်လောက်ပြန်ပြီးချိတ်ဆက်ပြပေးပါမယ်အစောနာကကျွန်တော်တို့ချိတ်ဆက်ပြတဲ့နီလန်က search bar ကနေပြီးတော့မှ Bluetooth device လို့ရိုက်ရှာပြီးတော့မှဝင်ပြီးတော့ချိတ်တဲ့နီးလေးဖြစ်ပါတယ်ဒီတခါတော့ကျွန်တော်တို့က Bluetooth setting တွေကနေပြီးတော့မရှာဘဲနဲ့ဒီရဲ့နေရာလေးကနေပြီးတော့မှဒီမှာ Bluetooth ပုံလေးကိုတစ်ချက်နှိပ်တယ်ဒီနေရာလေးမှာ AA device ဆိုတဲ့နေရာလေးကနေပြီးတော့လည်းဝင်လို့ရတယ်လို့ open setting ဆိုတဲ့နေရာလေးကနေပြီးတော့လည်းကျွန်တော်တို့အစောနာကဒီရဲ့ Bluetooth device နေရာလေးကိုဝင်လို့ရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီနေရာမှာကျွန်တော်တို့က Bluetooth or other device ဆိုတာလေးကိုလောက်စရာမလိုတော့ဘူး။ဘာကြောင့်လဲဆိုရင်အစောနာကကျွန်တော်တို့ Bluetooth တစ်ခါချိတ်ဆက်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ audio ဆိုတဲ့နေရာလေးမှာကိုချိတ်ဆက်ထားခဲ့မှုတဲ့ device လေးတွေကို auto သူကပေါ်ပြပေးနေတာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ကပြန်လည်ပြီးတော့မှချိတ်ဆက်မှာဖြစ်တဲ့အတွက်သူ့ကို click တစ်ချက်နှိပ်ပြီးတော့ connect ဆိုတာလေးကိုလုပ်လိုက်ရုံပါပဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာသူ့လို disconnect ဆိုပြီးတော့ပြသွားတယ်နှစ်ချက်လေးမှာလည်းကျွန်တော်တို့ connect ဆိုပြီးတော့အတန်လေးစပြီးတော့ဝင်လာတယ်ပေါ့နော်ဒါဆိုကျွန်တော်တို့ကွန်ပျူတာနဲ့ Bluetooth device လေးကချိတ်ဆက်ပြီးသားလေးဖြစ်သွားပါပြီဒီတော့သချင်းလေးတွေပြန်ပြီးတော့ဖွင့်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့တစ်ချက်လောက်ဖွင့်ကြည့်လို့ရပါတယ်အဲ့တော့ဒီထဲကနေပြီးတော့ document ဆိုတဲ့ထဲကိုသွားလိုက်မယ်စပ်ပြာဆိုတဲ့ထဲကနေပြီးတော့မှ video ဆိုတဲ့ထဲမှာကျွန်တော်တို့ download ဆွဲထားတဲ့သချင်းလေးဖွင့်ကြည့်လိုက်မယ်အခုဒါဆိုရင်ဒီမှာကျွန်တော်တို့နှစ်ချက်လေးကစပြီးတော့အတန်ကြီးကြားနေရပြီပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့အတန်လေးပါတွေအတိုးအလျှော့လုပ်ချင်တယ်ဆိုရင်ဒီရဲ့ speaker ပုံလေးကိုတစ်ချက်လောက်နှိပ်ပြီးတော့အတန်လေးပါတွေအကုန်လုံးအတိုးအလျှော့လုပ်ပြီးတော့ကြည့်လို့ရတယ်အဖွင့်အပိတ်ကိုကျွန်တော်တို့ keyboard ကနေပြီးတော့ space bar လေးနဲ့အဖွင့်အပိတ်ကျွန်တော်တို့ပြုလုပ်လို့ရပါတယ် space bar ကိုတစ်ချက်နှိပ်မယ်တခြင်းလေးကပွင့်သွားမယ်ပေါ့ space bar တစ်ချက်နှိပ်လိုက်တခြင်းကပြန်ပြီးတော့ပွင့်လာမယ်ပေါ့ဒီလိုမျိုးလေးတွေကျွန်တော်တို့အသုံးပြုပြီးတော့မှကွန်ပျူတာနဲ့ကိုယ့်ရဲ့ရှိမှရှိနေတဲ့ Bluetooth device လေးတွေနဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့နီလန်လေးတွေကိုအားလုံးနားလည်လောက်မယ်လို့ထင်တယ်ဘယ် Bluetooth device ပဲဖြစ်နေပါစေကျွန်တော်တို့အခုနီလန်လေးတွေတန်းလိုက်ပြီးတော့ချိတ်ဆက်အသုံးပြုလို့ရပါတယ်အကယ်၍ကိုယ့်ရှိမှရှိနေတဲ့နေချက်လေးတွေဘောက်လေးတွေနဲ့ကွန်ပျူတာနဲ့တွဲပြီးတော့ချိတ်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ